ရုပ်တော်လည်းရဲ့အတွက်မြမအရေးဆွေးနွေးပွဲမှာနယ်သာလန်နိုင်ငံသားတွေပူးပေါင်းပါဝင်ခဲ့ကြတဲ့တဲ့တင်ကိုပြောပြပေးသွားမှာပါ။ကျမတွန်းတွန်းပါ။နယ်သာလန်နိုင်ငံဘရီဒါမြို့မွန်တီယယ်စင်ထရယ်ခမ်းမဆောင်မှာမွန်တီယယ်စင်ထရယ်ဘရီဒါအဖွဲ၊ဂယုဏမြမနယ်သာလန်အဖွဲနဲ့ဘာဒီတူဘာဒီဘရီဒါအဖွဲတို့စုပေါင်းပြီးအော်တိုဘားလ23ရက်နေ့ကရွေးဦးတော်လည်ရေးအကြောင်းဆွေးနွေးပွဲနဲ့ရန်ပုံငွေရှာဖွေပွဲပြုလုပ်ခဲ့ကြရမှာနေသာလန်နိုင်ငံသားတွေလည်းပူးပေါင်းပါဝင်ခဲ့ကြပါတယ်။အခုလိုမျိုးနိုင်ငံသားတွေနဲ့ဒီကူတကကျွန်တော်တို့တည်ဆန်းလုပ်တဲ့ပွဲတော့မရှိခဲ့ဘူး။အခုလိုမျိုးလုပ်ရတဲ့အတွက်ကျွန်တော်တို့ဖျော်ဖြေရတာကောကျွန်တော်တို့ဒီနေရာမှာတင်ဆက်ပေးရတဲ့အတွက်လည်းကျွန်တော်အများကြီးဝမ်းသာတယ်။ဂုဏ်နဲ့ကုန်ယူတဲ့ကိုယ်နိုင်ငံရဲ့ယဉ်ကျေးမှုကိုလည်းထုတ်ဖော်ပြသခွင့်ရတယ်။ပြီးတော့ကျွန်တော်တို့နိုင်ငံရဲ့အစာတော့အကပရိသာကျွန်တော်နိုင်ငံရဲ့တိုင်းရင်းသားတွေရဲ့အကအလှတွေလည်းနိုင်ငံတကာကမြင်အောင်ဆိုပြီးတော့ကျွန်တော်တို့အခုလိုမျိုးဖျော်ဖြေတင်ဆက်ခွင့်ရတဲ့အတွက်အများကြီးဝမ်းသာပီတိဖြစ်မိကြတာပြေဆောင်ဆွေးနွေးပွဲမှာမြမယဉ်ကျေးမှုနိုင်ငံရေးသမိုင်းအတင်းချုပ်ဆွေးနွေးတာတွေမှတ်တမ်းရုပ်ရှင်တွေပြသတာတွေအပြင်မြမယဉ်ကျေးမှုအကအလှတွေရိုးရအစားအစာတွေနဲ့အခန့်ကျွေးမွေးပြီးရမုံငွေရှာဖွေတဲ့အလှူရှာမှုကိုနယ်သာလန်နိုင်ငံသားတွေနဲ့အတူပူးပေါင်းဆောင်ရွက်ခဲ့ကြတယ်လို့နယ်သာလန်ရောက်မြမနိုင်ငံသားတူကဆိုပါတယ်ဒီနေ့ရောက်လာတဲ့ညီကောင်ပထမတယ်ပေါ့နော်တအားကိုကျေးဇူးတင်တယ်ဒီလိုမြမပြည်အတွက်ဒီလိုစူးစမ်းပေးတဲ့အတွက်လည်းတအားကိုဂုဏ်ယူတယ်အဲ့ဒါကိုတအားကိုကျေးဇူးတင်ပါတယ်မြမရေးကိုနယ်သာလန်နိုင်ငံသားတွေပူးပေါင်းပါဝင်ကြတဲ့အတွက်ကျေးဇူးတင်တယ်လို့လည်းဂယုဏမြမနယ်သာလန်အဖွဲ့ဦးဆောင်ဆရာတော်ဒေါက်တာအရှင်စန္ဒဝရကပြောကြားခဲ့ပါတယ်။ဒါ့အပြင်1962ခုနှစ်ကနေ2022ခုနှစ်အထိဆက်အာဏာရှင်ရဲ့မတရားဖိနှိပ်ရက်စက်မှုတွေအကြောင်းကိုလည်းဝေမျှပြောပြခဲ့ကြပါတယ်။နယ်သာလန်နိုင်ငံဘွားမြန်မာတိုင်းရင်းသားလူငယ်တွေပူးပေါင်းပါဝင်ခဲ့ကြသလိုမြမအရေးစိတ်ဝင်စားတဲ့နယ်သာလန်နိုင်ငံသားတွေအပါအဝင်လူပေါင်း150လောက်တက်ရောက်ခဲ့ကြတယ်လို့သိရပါတယ်။Data News Agency ရဲ့နောက်ဆုံးရသတင်းတွေကို Data News Agency Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနိုင်ပါတယ်။